အားလုံးပဲမင်္ဂလာပါသိဂျပန်နီ online task ကနေပြီးတော့ကြိုးစားပါရနော်ဒီနေ့ပြောပြသွားမယ့်အကြောင်းအရာလေးကဂျပန်စာကိုအခြေခံနေစပြီးလေ့လာရအောင်ဆိုတော့အပိုင်း၁တွေဟာအပိုင်းတွဲ၁လေးທີရောက်လာရဖြစ်ပါတယ်အပိုင်း၁လေးမှာကတော့ခတာခနာနဲ့ပတ်သက်တဲ့စကားလုံးတွေကိုဆက်လက်ပြီးတော့သင်ပေးသွားမှာဖြစ်ပါတယ်အဲ့တော့ဒီနေ့သင်မဲ့အတန်းလေးကလည်းအရင်လိုပဲပေါ့နော်အီဥအေအိုဆိုတဲ့စကားလုံးတွေကိုအခြေခံပြီးတော့ T တည်းလေးကိုသင်ပေးသွားမှာဖြစ်ပါတယ် T A တဒါလေးကတော့စတာမြတ်ပြပြီးတော့မှတ်ရပါမယ်နော် C H I ချဒါလေးကတော့ T S U စ D E တ P O တအဲ့တော့အတန်းအတွက်လေးကိုဆရာမနဲ့အတူလိုက်ပြီးတော့ဖတ်ကြည့်ကြအောင် T ချ S တတ အရင်အကလုံးရဲ့အတန်ရွတ်နေတဲ့အတူစွဲချက်လေးကိုဆက်လက်ပြီးတော့လေ့လာကြရအောင်။အဲ့ဒီတော့ပထမအဦးဆုံးသင်သွားမယ့်စကားလုံးကတာတဖြစ်ပါတယ်နော်။အဲ့ဒီတော့ကြည့်ကြရအောင်စွဲချက်လေးရ။အပေါ်ကနေအောက်ကိုတစ်ချက်ရပါရဲ့နော်။ပြီးရင်ဆက်လိုက်မယ်အောက်ကိုဆွဲချလိုက်မယ်ရှိရှိလေးပေါ့နော်။ဆက်လိုက်မယ်အောက်ကိုဆွဲချလိုက်ရင်ဒုတိယအချက်ဖြစ်ပါတယ်။ပြီးရင်အပေါ်ကနေအောက်ကိုဆက်လိုက်တယ် ဆက်လိုက်ရင်ဒီနားလေးอ่ะပါလေ v လို့မျိုးအချွန်လေးဖြစ်နေရမှာပေါ့เนาะဒီအပေါ်ကနေအောက်ကိုဆွဲချလာမှာအချွန်လေးဖြစ်နေရပါမယ်ဒါလေးရတော့တဖြစ်ပါတယ်နောက်တစ်ခေါက်ထပ်ပြီးတော့ဆွဲကြည့်ကြရအောင်အပေါ်ကနေအောက်ကို ਆ တချက်ရပါတယ်เนาะပြီးလို့ရှိရင်ဆက်လိုက်မယ်အောက်ကိုရှေ့ရှေ့လေးဆွဲချလိုက်တော့ဒုတိယအချက်ပြီးတာနဲ့အပေါ်ကနေအောက်ကိုဆွဲချတဲ့အောက်နားလေးက ชุ่นๆนี่วีปုံซันမျိုးလေးဖြစ်နေရမှာဖြစ်ပါတယ်အဲ့တော့နောက်ဆုံးတစ်ခါဆီယမ်မန့်နဲ့အတူထပ်ပြီးတော့လေ့လာကြရအောင်အပေါ်ကနေအောက်ကို ਆ တစ်ချက်ဆက်လိုက်မယ်ရှေ့ရှေ့ဆွဲလိုက်တော့ဒုတိယအချက်အပေါ်ကနေအောက်ကိုဆက်လိုက်တော့တတိယအချက်ဖြစ်ပါရဲ့เนาะအဲ့ချွန်းๆလေးဖြစ်နေပုံကိုမမေးပါနဲ့ဒါလေးရတော့တဖြစ်ပါတယ်တလေးကို yaad သွားပြီးဆိုတော့ ဒုတိယစကားလုံးလေးကတော့ C H I ချဖြစ်ပါတယ်ဘယ်လိုအသံထွက်မလဲ C H I ချလို့ဖတ်ရမှာဖြစ်ပါတယ်နော်ချလေးကိုဆီယမ်မာနဲ့အတူလေ့လာကြည့်ရအောင်အောက်ကနေအပေါ်ကတစ်ချက်အောက်ကနေအပေါ်ကတစ်ချက်ပြလို့ရှိရင်မြင်းဖြောင်းလေးကဒုတိယအချက်မြင်းဖြောင်းလေးကဒုတိယအချက် အလဲကနေဖြတ်ချလိုက်တော့တတိယအချက်ဖြစ်ပါတယ်တတိယအချက်ကနည်းနည်းကွကွလေးဆွဲပေးပါနော်အဲ့ဒီတော့နောက်တစ်ခေါက်ဆီယမ်မာနေအတူလေ့လာကြကြရအောင်အောက်ကနေအပေါ်ကို ਆ တချက်မြင်းဖြောင်းလေးကဒုတိယအချက်အလဲကနေဖြတ်လိုက်တော့တတိယအချက်ဖြစ်ပါတယ်ပို့ပြီးတော့မှတ်မိတော့နောက်တစ်ခေါက်ဆွဲကြည့်ကြမယ်အောက်ကနေအပေါ်ကို ਆ တချက်မြင်းဖြောင်းလေးက တုတ္တိယအချက်အလေရနေဖြစ်လိုက်တော့တတိယအချက်ချစ်ဖြစ်ပါတယ်အဲ့တော့ချစ်ဆိုတဲ့စကလုံးလေးကိုหยาทပြီးဆိုတော့သုံးခုမြောက်လေးကိုဆက်လက်ပြီးတော့လည်လာကြကြရအောင်အခုပြင်မဲ့စကလုံးလေးက T S U ဆဖြစ်ပါတယ်အဲ့တော့ဆွရယ်ဆွဲချက်လေးကိုဆ iam มาเนี่ยดูလည်လာကြကြရအောင်ဆွလေးကတော့တတိယအချက်လေးကအပေါ်မှာပေါ့เนาะမြင်းချောင်းရှိရဲ့လို့မတ်ယူလိုက်ပါဘာလို့လဲဆိုတော့သူ့ရဲ့စတဲ့စက်မဲ့လေးရတဲ့ တညီလေးပေါ့เนาะတပြေးလေးဖြစ်နေပါဗမေဥမာအဖြင့်ဆွဲပြပါမေเนาะအပေါ်ကနေအောက်ကိုတစ်ချက်အပေါ်ကနေအောက်ကိုဒုတိယအချက်အပေါ်ကနှစ်ချက်ဆွဲပြီးသွားလို့ရှိရင်ဒီဘက်ကနေအောက်ကိုဆွဲချလိုက်တော့တတိယအချက်အဲ့တော့အဲ့ဒီ3ချက်ဆွဲတဲ့အခါမှာအပေါ်ကဆက်တဲ့ဒီအချက်34ပေါ့เนาะ34ကတပြေးတံတန်းနဲ့ရှိရမှာဖြစ်ပါတယ်အဲ့ဒီတော့ ရင်ချောင်းလေးကိုဖယ်ပြီးတော့ဆွဲကြည့်ကြရအောင်အပေါ်ကနေအောက်ကို ਆ တချက်တပြေးတဲ့အပေါ်ကနေအောက်ကိုဒုတိယအချက်တပြေးတဲ့အဆက်ချလိုက်မယ်အဲ့ရကနေအောက်ကိုဆွဲချလိုက်တော့တတိယအချက်ဆွဖြစ်ပါပြီအဲ့ဒီတော့ဆွကိုဆွဲတဲ့အခါမှာအပေါ်ကဆတ်မဲ့၃ဆက်ကပါလေ ตบีได้ผินเนี่ยมาဖြစ်ပါတယ်နောက်တစ်ခါမမ့်မိသွားအောင်สยามมาเนี่ยအတူလေ့လာကြရအောင်အပေါ်ကနေအောက်ကိုတစ်ချက်နောက်တစ်ခါအပေါ်ကနေအောက်ကိုဒုတိယအချက်တပီးတွေမှာအမှတ်လေးမှတ်လိုက်မြဲအပေါ်ကနေအောက်ကိုတတိယအချက်ဒါလေခုန်ခုန်လေးဆွဲပြပါเนาะအဲ့ဒီတော့ဒီဟာလေးရပါလေစဖြစ်ပါတယ်အဲ့ဒါဆိုရင်สยามတို့ကตชิส ตองกลุ่มยัดตอบีอะหล่าဆိုရင်တော့၄ခုမြောက်ကိုဆက်ပြီးသွားရအောင်၄ခုမြောက်ကတော့တဲဖြစ်ပါတယ်အဲတဲလေးကိုကြည်အောင်ဆွဲချက်လေးကလွယ်ပါတယ်မြင်းဖြောင်းတစ်ချက်ဒုတိယမြင်းဖြောင်းလေးကိုပထမမြင်းဖြောင်းထက်ရှေ့ရှေးလေးဆွဲလိုက်ပါမယ်ရှေ့ရက်မြင်းဖြောင်းကဒုတိယအချက်မြင်းဖြောင်းရဲ့အလယ်ကနေအောက်ကိုဆွဲချတော့တတိယအချက်ဖြစ်ပါတယ် နောက်တစ်ခါဆက်လက်ပြီးတော့လေ့လာကြည့်မယ်။မြင်းဖြောင်းလေးကပထမအချက်၊ပိုရှည်တဲ့မြင်းဖြောင်းလေးကဒုတိယအချက်၊မြင်းဖြောင်းရဲ့အလယ်ကနေဆွဲလိုက်တော့တတိယအချက်ဖြစ်ပါတယ်။နောက်တစ်ခါဆွဲကြည့်ရအောင်။မြင်းဖြောင်းလေးကပထမအချက်၊ပိုရှည်တဲ့မြင်းဖြောင်းလေးကဒုတိယအချက်၊အလယ်ကနေအောက်ကိုဆွဲချလိုက်တော့တတိယအချက် တဲဖြစ်ပါတယ်တဲရယ်ဆွဲချက်လေးကလွယ်တဲ့အတွက်ကြောင့်ဆွဲတတ်မယ်လို့ထင်ပါတယ်အဲ့ဒါဆိုရင်တော့နောက်ဆုံးစကားလုံးလေးကိုလေ့လာကြည့်ရအောင်နောက်ဆုံးစကားလုံးလေးကတော့တိုတဖြစ်ပါတယ်တိုတအဲ့တော့တွရယ်ဆွဲချက်ရာတကယ်လွယ်ပါတယ်နော်ပထမအ우ဆုံးအနေနဲ့အပေါ်အနေအောက်ကိုမြင်းဖြောင်းလေးတစ်ချက်ဒီမြင်းဖြောင်းရဲ့အလဲကနေအောက်ကိုဆွဲချလိုက်တော့ဒုတိယအချက် တို့ဖြစ်ပါတယ်နောက်တစ်ခေါက်လေးကြည့်ရအောင်အပေါ်ကနေအောက်ကိုကတစ်ချက်အလယ်ကနေအောက်ကိုဆွဲတော့ဒုတိယအချက်ဖြစ်ပါတယ်နောက်တစ်ခေါက်မမြအောင်ဆက်ဆွဲကြရအောင်အပေါ်ကနေအောက်ကိုမြင်းဖြောင်းကပထမအချက်အလယ်ကနေအောက်ကိုဆွဲတော့ဒုတိယအချက်တို့ဖြစ်ပါတယ်အဲ့တော့သူ့လေးလေးရသွားပြီဆိုတော့ငါးခုလုံးကိုပြန်ပြီးတော့ညွှေကြရအောင်ပထမစလုံးလေးကတော့ T A တဒုတိယစလုံးလေးကတော့ C H I ချီတုံးကုမြောက်ကတော့ T S U 4လေးကုမြောက်ကတော့ T E တငါးကုမြောက်ကတော့ T O တငါးလုံးလုံးကိုလေ့လာကြည့်ရအောင်တချီစဘဒဖြစ်ပါတယ်နောက်တစ်ခေါက်လေ့လာကြည့်ရအောင်တချီစတ အလုံးလုံးကိုရာသွားပြီဆိုတော့ဒီစကလုံးကြီးကဘလုနီယမြို့မှာတုံးလေးလီလာကြီးကြပါတယ်အဲ့တော့ပထမဆုံးစလုံးလေးကိုကြီးရအောင်ဒီစလုံးလေးကခုနကသတိထားပြီးရမှတ်ခိုင်းထားတယ်စွအနောက်ကတင်ပြီးဒါအအဲ့တော့အတန်ရက်ကစာအာအလေးရလေးတန့်ရှိဆွဲရမှာပါဒီဒုတ်ချောင်းလေးရာတန့်ရှိဆွဲပါဆိုတဲ့ဒိတ်ပါပါစာအာစာအာ ตั้งชื่อซวยไปบ่าเนาะตัวก็ T O U R โต๋ဆိုလဲစကလုံးကလာတာပါအတ္တိပယ်ကတော့ခยีต๊าลาจิခยีต๊าลาจิแล่ปတ်ชิ้นဆိုလဲအတ္တိပယ်လေးဖြစ်ပါတယ်အဲ့တော့ဘလို့ตั้งทํามั้ยซืออาလို့ဖတ်ပြပါเนาะအဲ့ဒါလေးကိုยาต๊าပြီးဆိုရင်ดุติยะอလုံးလေးကိုဆက်ละပြီးတော့เล่าลาจิจ้ะมั้ยအဲ့တော့ตะလုံးညิစီဖတ်จิอ่ะปฐมอလုံးလေးကเตดุติยะสะလုံးလေးကตินมีตาคี တန်က e ူမြောက်ကဆု၊လ e ေကူမြ ain, ောက်ကတို။အဲ ale, no? e ro, ့တေ way, ာ့အတန်အတွက်လေ oo, le, းကတဲခိဆုတို။သူကတော့တက်ဘုတ်စာမွေးဝဲလို့ bahasa ပြန်လို့ရပါတယ်။အဲ့တဲခိဆုတိုလို့ပြောလိုက်ရင်စာမွေးဝဲလေးဖြစ်နိုင်တယ်လို့တင်းယွညွန်းနှမ်းစာအုပ်တက်ဘုတ်လေးဖြစ်နိုင်ပါတယ်နော်။အဲ့တော့ဂျပန်လိုစာမွေးဝဲတင်းယွညွန်းနှမ်းစာအုပ်ကိုဘယ်လိုအတန်ထွတ်မလဲ။တဲခိဆု တို့လို့ဖတ်ပေးပါအဲ့တော့မိန်းကြီးနှစ်ခုလုံးကိုပြန်ပြီးတော့လီလာကြည့်မယ်ခီးသွားလာခြင်းကိုဂျပန်လိုမှာစာမွေဝေတီယွန်းညွန်းနဲ့စာអုပ်ကိုဂျပန်လိုမှာတေခီစူတို့လို့ဖတ်ပေးရမှာဖြစ်ပါတယ်ဒီနေ့သင်ပြသွားတာကတော့ဂျပန်စာကိုအချိန်간နေစာပြီးလေ့လာရအောင်ဆိုတဲ့အပိုင်းတွေဆက်လေးလေးဖြစ်ပါတယ် အဲ့တော့အပိုင်း31အဖြစ်ဆက်5ကိုကြည့်ရင်လေဆိုလို့ရှိရင်လေ YouTube မှာတင်ပြထားပါတယ်เนาะ YouTube မှာစွီဂျပန်နီ online class လို့ရှာပြီးတော့ဝင်ကြည့်လို့ရပါတယ်เนาะ YouTube မှာကအများတယ် Facebook မှာထပ်တပတ်စောပြီးတော့တင်ပြထားတာဖြစ်တဲ့အတွက်ကြောင့် YouTube မှာလိလာလို့သူတွေအနေနဲ့လေ YouTube channel လေးကို subscribe လုပ်ထားဖို့မမေ့ပါနဲ့เนาะဒီနေ့ပြောပြသွားမယ့်အကြောင်းအရာလေးကတော့လောက်ပါပဲเนาะ Kyowa arigatou gozaimashita <itation> matta ne